အားလုံးမင်္ဂလာပါ။မြန်ခရစ်တိုကနေပြန်ပြီးတော့ကြိုဆိုပါရစေ။ဒီနေ့ကျွန်တော်ရှင်းပြပေးမှာတော့ BSW ကဒီပေးနေတဲ့စုတွေဘယ်လိုယူရမလဲပေါ့နော်။အဲ့ဒါကိုကျွန်တော်ပို့စီထားတယ်။ဒါပေမဲ့တော်တော်များများမလုပ်တတ်ဘူး။အဲ့အတွက်ကျွန်တော် step by step တစ်ခုချင်းစီရှင်းပြပေးပါမယ်။ဒီတစ်ခါတော့ကျွန်တော်ဖုန်းနဲ့ဘယ်လိုသုံးရမလဲဆိုတာရှင်းပြပေးမယ်။ Trust Wallet ကိုသုံးသွားမယ်။အဲ့တော့ကျွန်တော်ဒီ post တင်ထားတဲ့မှာဒီမှာ link ရှိပေါ့နော်။အဲ့ဒါအရင်ဆုံး copy လုပ်လိုက်ပါ။ကို့မှာ Trust Wallet တော့ရှိရမယ်ပေါ့နော်။ Okay, Trust Wallet ရှိတယ်။အဲ့ link ကိုလည်း copy လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်ကဒီမှာ trust wallet ကိုတွားလိုက်မယ်။ဒါ trust wallet ကိုတွားပြီဆိုရင်ဒီမှာကျွန်တော် tab ကိုတွားတဲ့ဟာဒီအောက်လေးဒီနားလေးမှာ okay ပုံနေတဲ့ကာနေဒီနားလေးမှာရှိတဲ့ tab ကိုတွားရအောင်။အဲ့ဒါလေးကိုနှိပ်လိုက်မယ်။နှိပ်လိုက်ရင်ဒီမှာ tab ဆိုတာရောက်သွားမယ်။ဆောဆောက copy ယူထားတဲ့ link ကိုဒီမှာဖြန့်လိုက်မယ်။နော်ဒီ link ကိုကျွန်တော် description ထဲမှာလည်းထည့်ထားပေးပါမယ်။အဲ့လိုဖြန့်ဒီမှာဖြန့်လိုက်ပြီဆိုလို့ရှိရင်ဘယ်ကိုရောက်သွားမလဲဆိုတော့ဒီမှာ by swap ဆိုတဲ့နေရာကိုရောက်သွား။ by swap ဆိုတဲ့နေရာကိုရောက်သွားရင်ကျွန်တော်ကconnect wallet ကိုနှိပ်လို့ရတယ်เนาะ connect wallet ကိုနှိပ်ခင်ဒီမှာ ethereum chain ဖြစ်နေရော chain ကိုလည်း bsc ပြောင်းလို့ရတယ်ပြီးမှလည်းပြောင်းလို့ရတယ်အဲ့ network ကိုနှိပ်လိုက်ရမှာ binance မှာ chain ကိုပြောင်းလို့ရတယ်ဘာလို့ဆို bsc က sorry byswap က binance မှာ chain ပေါ်မှာရှိတာဆိုတော့ပြီးရင်ဒီမှာ connect wallet မှာ metamask sorry trust wallet ဆိုတော့ trust wallet ကိုယူလိုက်ရမယ် trust wallet ကိုယူရင်ဒီမှာသူ sign လုပ်မလားပါလားဆိုပြီးတော့ပြောရင်လုပ်မယ်ပေါ့เนาะအဲ့မှာအောက်ကနေ connect ဆိုတာလေးကိုနှိပ်လိုက်ရုံပဲပြန်တခါ network ကို confirm လုပ်ပြပါဆိုရင် BNB network ကိုရွေးလိုက်မယ်အဲ့လိုမျိုးbyswap နဲ့ network နဲ့ connect လုပ်မလားလုပ်မယ်လို့ပြောလိုက်ရင်ရသွားပြီရသွားရင်ဒီမှာကိုက byswap ကိုဒါအကောင့်ဖွင့်ပြီးသားဖြစ်သွားပြီဒီမှာဘာအကောင့်လဲဆိုတော့ကိုမှ trust wallet metamask wallet တူတူပဲဘာမှမကွာဘူးဒီ wallet တွေဘယ်လိုဖွင့်ရလဲဆိုတော့တခြားရှင်းပြထားတဲ့ video တွေလည်းရှိရပါတော့ကျွန်တော်ဟိုတနေ့က NFT ဘယ်လိုကိုကနဲ့ကိုလုံးဝမလဲ open sea မှာဘယ်လိုလုပ်မလဲဆိုတဲ့ video မှာလည်းကြည့်လို့ရတယ်အဲ့မှာလည်းကျွန်တော် wallet ဘယ်လိုဖွင့်ရမလဲဆိုတာပြထားပြီးသွားပြီဆိုတော့အဲ့ဒါတော့ကျွန်တော်ထပ်ပြီးတော့မပြပေးတော့ So wallet ကဒီ MetaMask ကို trust တော့မှာကိုယ့်ရဲ့ seed phrase စနေလုံးရှိသွားပြီဆိုရင်ဒါကိုယ့်ရဲ့ ID တခုလိုပဲသုံးလို့ရတယ်ဒါပေမဲ့တခု Facebook password တို့ဘောင်းနဲ့မတူတာအဲ့ seed phrase စနေလုံးပါသွားပြီဆိုတော့သွားပြီးကိုယ့်ရဲ့ account လည်းပါသွားပြီပဲအဲ့ဒါဘယ်တော့မှပြန်မရဘူး So wallet တခုမှာ seed phrase စနေလုံးကအသက်လိုရေးကြည့်တယ်အဲ့ account ပါသွားပြီအခုခံရတယ်သူများ hack သွားပြီဆိုရင်တော့အဲ့ wallet ရဲ့ percent တွေအကုန်လုံးသုံးပြီပဲဘာမှပြန်ယူလို့လည်းမရဘူးဘယ်သူမှတတ်တိုင်လို့မရဘူးဘယ်သူမှလည်းဘာမှပြန်လုပ်ပေးလို့မရဘူးဒါ blockchain ရဲ့ power အကြီးမားဆုံး power လို့လည်းပြောလို့ရတယ်လို့အကြီးမားဆုံးအားနည်းချက်လို့လည်းပြောလို့ရတယ်မသုံးသက်တဲ့လူတွေအတွက်ဒုက္ခရောက်နိုင်တာပေါ့နော်အဲ့တော့ကိုယ့်ရဲ့ဒီ wallet ကိုဒီ connect လုပ်ပြီးဆိုရင်ဒီ binance မှာကိုယ့် account ရသွားပြီဒါဘာလို့ decentralized wallet decentralized exchange လို့ binance ကိုခေါ်ရလဲဆိုတော့ကိုယ့် wallet ထဲမှာရှိတဲ့ပတ်စံတွေကိုကိုယ်ပဲပိုင်တယ်binance ကယူမထားဘူး binance နဲ့မတူ binance ဆိုလို့ရှိရင်ကိုက binance ကိုပတ်စံထည့်လိုက်ရင် binance ကကိုယ့်ရဲ့ပတ်စံတွေကို manage လုပ်လို့ရတယ်သူတို့ပြန်ပြီးမှကိုယ်ရတယ် kvz ထဲတွေထည့်လိုက်တယ်လို့ပဲအဲ့တော့မြန်မာပြည်မြန်မာဘဏ်တွေကိုထည့်လိုက်တယ်လို့ပဲဒါပေမဲ့ binance မှာ account ဖွင့်လိုက်တယ် account ဖွင့်တာပဲရှိသေးတယ်ပတ်စံတွေအားလုံးကကိုယ့်ရဲ့ wallet ထဲမှာပဲရှိနေတယ် okay ဒီ account ဖွင့်တာပြီးသွားပြီဆိုတော့ကျွန်တော်ကဒီသူပေးတဲ့ gift ကိုရဖို့လောက်ရမယ်အဲ့လိုတစ်ခုကြံနေတယ်အဲ့ဒါဘာလဲဆိုတော့ဒီ hodler လို့ခေါ်တဲ့ sorry hodler လို့ခေါ်တဲ့ပူးထဲမှာ 20BS တို့သတ်ထည့်ပြရအောင်မယ်။အဲကြောင့်အရင်ဆုံးဘာလုပ်ရမလဲဆိုတော့ဒီဟာပထမဆုံးဖွင့်ထားတဲ့ wallet ဖြစ်တယ်ဆိုလို့ရှိရင်အထဲမှာ BSC ကမရှိဘူးများတယ်။ဆိုတော့ Binance ကနေ BSC ကိုလွှဲလိုက်လို့ရပေမဲ့ဒီမှာ decentralized exchange တွေပေါ်မှာရှိတဲ့ action တိုင်းဟာ transaction fee ပေးရတယ်။အဲ BNB နည်းနည်းလိုတယ်။အဲတော့ again ကျွန်တော်ကဒီဟာ wallet အသစ်ဖြစ်တယ်ဆိုလို့ရှိရင်တော့ Binance ကနေ BNB 20-30 ဘူးလောက်လွှဲရင်အဆင်ပြေမယ်လို့ကျွန်တော်ထင်တယ်။ဘာလို့ဆိုတော့ဒါ transaction fee ရောပါရောနဲ့အကုန်လုံး cover ဖြစ်တယ်ပေါ့နော်။ဆိုရင်ကျွန်တော်ဘယ်လိုသွားရမလဲ။ဒီမှာ home button လေးဒီအချောင်းလေး၃ချောင်းနှိပ်လိုက်မယ်နှိပ်ပြီးသွားရင်ဒီမှာ option တွေကျလာတယ်ကျွန်တော် trade ကိုရွေးလိုက်မယ် trade ကိုရွေးပြီးသားဒီမှာ exchange ဆိုတာရှိတယ်အဲ့ဒါဘာလို့လာလဲဆိုတော့ကိုယ့်ရဲ့ coin တခုတစ်ခုနေပြောင်းတာဆိုတော့ကိုက BNB ဒီမှာထည့်ထားပြီဆိုရင် BNB တဲကနေပြီးတော့ကိုက BS ကိုလိုရဲ20ဆိုရင်20ပေါ့နော်ဒါပေါ့နော်20 21ပေါ့နည်းပို့ပို့ပြီးတော့လဲထားခြင်းလေ20ဆိုရပါပြီသူက20ပဲကွက်တီးပဲဆိုတော့ဟို unlock wallet ဒီမှာ connect wallet ပျောက်နေလို့เนาะသွားတော့လို့ပြီး connect wallet နှိပ်ထားရဆိုလို့ရှင်ဒီမှာပေါ်နေတယ်မပေါ်ရင်လည်းပြန်ပြီးတော့ဒါလေးကိုနှိပ်ပေးလိုက်အောင်မယ်အဲဒီမှာကိုယ့်ရဲ့ wallet address ပေါ်နေပြီဆိုရင်ဒါလဲလို့ရပြီဆိုတော့အဲ့လဲတဲ့ action အတွက် BNB fee နည်းနည်းလိုတယ်အဲ့တော့ BNB အစတည်းက BNB ထည့်ထားလိုက်အားလုံးအဆင်ပြေတဲ့နည်းအောင်လဲလို့ရတယ်အဲ့လိုမျိုးဒီမှာ exchange မှာကျွန်တော်လဲပြီးသွားပြီဆိုရင်ဒီ asset 30လေးပြန်နှိပ်ရင်ဒီမှာနောက်ထပ် option တွေရှိသေးရဲ့ဘာလုပ်လို့ရလဲဆိုရင်ဒီမှာ launch pool ဆိုတဲ့အောက်ကဒီ state bs ဆိုတာကိုကျွန်တော်နှိပ်လိုက်မယ်နော် state bs ဆိုတာနှိပ်လိုက်ရင်ပထမဆုံးတွေ့ရတဲ့ pool ကမှာ holder pool ပေါ့ holder ခေါ်မလား holder ခေါ်မလားတော့မသိဘူး holder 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 လို့ပြောတာပို့ပြီးတော့နားထောင်ကောင်းတယ် holder pool တွေ့မယ်ဆိုလို့ရှိရင်holder pool တွေ့မယ်ဆိုရင်ဒီထဲကို20ထည့်ရမယ်ဆိုဒီထဲကို20ထည့်ရင်ဘာ
ဘာသတိထားဖို့လုပ်မလဲ 25% and staking fee ရှိတယ်ပြောချင်တာကိုက20ထည့်လိုက်တယ်ပေါ့နော်ဒါပေါ့20နဲ့ပဲတွက်အောင်20ထည့်လိုက်တယ်ဆိုရင် 25% ပဲပြင်ရမှာအဲ့ဘယ်လောက်လဲအေး20 or 25 ဘယ်လောက်လဲ20 or 55 94 14 15ပဲပြင်ရမှာโอเคသင်ချားတယ်ဖြည်းဖြည်းဆိုးဆိုးလာ55 BSL ပဲပြင်ရမှာဘယ်နှရက်နေလဲ90ရက်မှတိုင်ရင်မှာထုတ်ရင်3လအတွင်းမှာထုတ်ရင်55ပဲပြင်ရမှာ3လကျော်သွားရင်တော့အဲထားပါတော့သူပေးတဲ့အဲအမောင်းအပေါင်းရရမယ်ဘာဆိုတော့တစ်နှစ်ကို40တစ်နှစ်ကို40ဆိုတော့12လောက်40ဗျာ3လဆိုတော့ဘယ်လောက်ရကနေရမယ်12လောက်40 3လဆိုတော့12ကိုအာ3 4 40 4နဲ့စားတယ်ဟော4နဲ့စား10ရကနေရမယ်20ထက်တာဆိုတော့3လပြည့်လို့ရှိရင်22ပြင်ရမယ်အဲဒါလိုမျိုးအကြံပြန်တက်လို့ရတယ်ဒါပေမဲ့22ဆိုတာ roughly ပြောတာနော်ဒီ40အမြင်ပြောင်းတယ်သူတက်တဲ့ခါလဲတက်သွားတယ်ကျတဲ့ခါကျတခါသေး90ပါဖြစ်နေဆိုတော့ဒါအတက်အကျရှိတယ်ဒါအမြဲပုံမှန်40မဟုတ်ဘူး Okay ကျွန်တော်ဒီထဲကို 20BSL ထည့်ပြီးသွားပြီဒီမှာ 20BSL ကိုထည့်ပြီးအောင်ပေါ်နေပြီဆိုလို့ရှိရင်ဘယ်လိုသွားမလဲဆိုတော့ဒီ home page ကိုပြန်သွားမယ် home page မှာဒီမှာ battery present ဆိုတာလေးရှိတယ် battery present ဆိုတာလေးကိုနှိပ်လိုက် battery present ဆိုတာလေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ battery present ကိုရောက်သွားပြီဒီမှာ20ထည့်ဖို့လိုတယ်လို့ပြထားကိုက20ထည့်ပြီးသားဆိုရင်အဆင်ပြေသွားလိမ့်မယ်တနေ့ကိုတစ်ခါရတယ်ဘာဖြစ်လဲမသိဘူးကျွန်တော်ဆက်တော့ကျွန်တော် claim ကိုသွားတော့ကျွန်တော်ရဲ့ဥစ္စာနှိပ်ပြီးသားကြီးလို့သူကပြတယ်ကျွန်တော်လည်းမနှိပ်ရသေးပါနဲ့ဒါပေမဲ့အဲ့မှာ available attempt 1လို့ပေါ်နေပြီဆိုရင်ဒါကိုနှိပ်လို့ရပြီ20ရှိရဆိုရင်24နာရီတစ်ခါ9ရက်နေ့ထိထိုင်နှိပ်နေရမယ်ရနိုင်တဲ့စုတွေကဒီမှာပြထားပေးတယ် thank you တော့မပေါက်ပါစေနဲ့လို့ပဲဆွတောင်းပေးပါတယ်ဒါပေမဲ့မပြောတတ်ဘူးဘလောက် frequency နဲ့ပေါက်လဲတော့3ရနေ100အထိရနိုင်တယ်ဆိုတော့ရက်တိုင်းဆိုတော့ဗျာ3 10ရက်ပေါက်တယ်ဆိုတော့30ဖြစ်နေပြီဆိုတော့ထည့်ထားရတာတန်ပါတယ်เนาะဆိုတော့ဒါလေးကိုအလကားပေးထားဖြစ်တဲ့အတွက်ကျွန်တော်ကတော့တတ်နိုင်သလောက်လုပ်စေချင်တယ်ဆန်းလဲကြည့်စေချင်တယ်ပေါ့ဒါ BSL ကတော့ကိန်းနဲ့ရှင်ထိုင်နဲ့exchange တစ်ခုလို့လည်းကျွန်တော်တို့တော်တော်များများကအမှန်ချိပေးထားကြရပေါ့ BSL နဲ့ gate အကြောင်းပြောထားတဲ့ဟာကိုလည်းမိနစ်တစ်နေရာမှာတင်ထားတာဆိုအဲ့မှာလည်းကြည့်လို့ရပါတယ်ဒီလောက်ဆိုရင်ကျွန်တော်ထင်တယ် BSL ကဒီအလကားပေးနေတဲ့ battery present pay battery present လာမသိအဲ့လိုခေါ်လာမသိ battery present ပေးနေတဲ့ဟုတ်တယ် buy swap battery present ပေးနေတဲ့ BSL ဘယ်လိုယူရမလဲဆိုတာနားလည်တော့ရေးထင်ပါတယ်ခင်ဗျာကျေးဇူးများကြီးတင်ပါတယ်